palmar, luego y malona, arima, y malona, y más palmar, menos menos hago, pues menos amigo, coco palmar y ahora pie como la lo, arica a la vez, saca a la vez. ได้อ่ะชูเลยอ๋อป๊อปติชินเนี่ยแหละไล่ได้ป่ะอาจารย์ชูๆว่าหุบสกาเปล่าอ่ะเนี่ยไม่ดูเอ่อจรติณีတော့အခုကျွန်တော်ပထမထိတ်ဆုံးတဘောပေါ့ထိတ်ဆုံးတဘောကိုတင်ဖို့ရှိတယ်ညဟိုဟာလောက်မှာ9:00နာရီနဲ့10:00နာရီကြာမှာတင်ဖို့လုပ်ထားပါတယ်ဗျဟုတ်အဲ့ဒီတချင်းနံပါတ်တွေကတော့ရှင်းနေပြီပါဟုတ်ကဲ့ပါဗျဟုတ်စံပြေကနာပူရာရာလာပါပူမိရရှိမမမရက် โอเคป่ะจรเราเนี่ยเราสานีให้มาเปียอ๋อจรดีโหดีนี่ย้ายผิดแต่ชิ้นนี้นำมาย่ารอทาร์เก็ตดูโหนำเมลไปทาบาเดอ่าดิตะชิ้นโหฉိတ်ทาอ่ะปะเนาะนำกုံเมย้ายเมย์สุบิแล้วจูเลเนี่ยย่างเนี่ยเนี่ยเปลี่ยนพี่ยัดดิเปลี่ยนหญิย่าเลยป่ะอ่าดิโจอ่ะนี่พี่แล้วอ่าไรเยอะป่ะเนาะกันไลน์เนี่ยอ่ากูจะสู้เนี่ยแหละปาเมย์ป่ะเนาะอกูเนี่ยแหละบ่ดิอสูรอกูเนี่ยแหละตั้วแฟไปเตียวส่งอ่ะเมย์ซะเนี่ยย
ဟိုအရင်နဲ့လည်းမျောလင့်ထားတယ်ဟိုကိုဘောကတခုလုံးအတွက်ဟိုပုံမျောလင့်ထားတဲ့သူကဟိုမထင်မှတ်တဲ့ချိန်မှာဟိုထားွားတဲ့ချိန်ထားအထင်းနောက်ပါသွားတာเนาะအဲ့ဒီဇာတ်လမ်းလေးပေါ့ဆိုပြီးတော့ကြံခဲ့တာဟုတ်ကဲ့ပါဗျာအာအဓိကဒါတေးရည်ရဲ့စိတ်ကူးလေးပေါ့အဲနောက်တော့အခုချိန်လေးမှာလည်းအမျိုးပေါ့နော်လောလောဆွဆွေးလေးတွေကလည်းဟိုဖြစ်နေကြတာဆိုတော့လေနော်အဲအဲ့ဒါဒီချိန်မှာဒီလိုတစ်ချက်လေးကိုတေးရည်ကဟိုဖန်တီးပေးထားတာပါဗျာဟုတ်ကဲ့ပါအခုထိုက်ကြည့်ပါဗျာအာအရှိမာတော့ကျွန်တော်နှစ်ပုတ်တော့ MTV တော့ရိုက်ထားပြီပေါ့ဒါတော့ story ရတော့ထိတ်ဆုံးပါခင်ဗျာဟုတ်ကဲ့ပါဗျာကျူလေးခါကြောက်လက်ရှိမှာလည်းဟိုဒါပေါ့နော်ဟိုပရိတ်သတ်တွေလည်းခြိုက်တဲ့ကျူတွေလည်းများတယ်တရုပ်ဆောင်တာလေးတွေလည်းအရင်ကောင်းတယ်ပေါ့ကျေးဇူးတင်ပါတယ်ဟုတ်အဲ့ဒါလေးနဲ့ပဲဟိုဂျိုးနဲ့တိုင်ပင်ပြီးတော့ဟိုကျူလေးနဲ့ဟိုရိုက်ဖြစ်သွားတာပါဟုတ်ဟိုကျွန်တော်ခါကြောက်တော့လည်းဟိုပါပေါ့ဟိုအဓိကတော့ဒီဟာလေးကိုရိုက်ဖြစ်အောင်တော့အဆက်ဆက်ရစီစဉ်ပေးလို့ဂျိုးကစီစဉ်ပေးတာပေါ့ဆိုတော့လည်းဟိုကိုကျွန်တော်ဘောလို့ခါကြောက်တော့ရှင်လည်းဟို support why we don't support လုပ်ပေးကြတာပေါ့ဟုတ်ကဲ့ပါဗျာဇက်လာတော့ခုနပြောသလိုမျိုးပဲတခြင်းအကြောင်းအရာလေးကမထင်မှတ်တဲ့ချိန်မှာထားခဲ့ခံလိုက်ရတယ်ဟိုဒါမဲ့ဟိုဘယ်လိုပြောမလဲဟိုကိုယ့်ကိုဘယ်လိုပဲထားခဲ့ပြီပြန်လာမလားလို့တော့မျော်လင့်နေတာပေါ့နော်ဟိုစောင့်နေစောင့်နေလဲပေါ့အဲ့ဒီပုံစံလေးနဲ့တက်ရောက်ထဲကြံခဲ့တာဟုတ်ကဲ့ပါဗျဒါမဲ့ဇလန်းထဲမှာပြန်မလာပါဘူးဟဲ့လုံးဝပြန်မလာတော့လုံးဝကြဲရည်ကြီးကြံခဲ့တာဟုတ်တယ်ဟုတ်အဲ့လိုပေါ့တခြင်းကပေါ့တခြင်းလေးပဲနားထောင်တော့အကူကလို့တိုင်းရင်းသားလားမသိဘူးလို့ပြောလေးလို့ရှမ်းလားဆိုမဟုတ်ဘူးတဲ့ကြရအဟောလည်းလွယ်ကောပါဗျာလွယ်ကောရမှာဟုတ်ဟုတ်အဲ့ဒါလေးအဲ့လိုနားထောင်ရင်တော့ဟိုတိုင်းသူတိုင်းသားကြီးစုံနေရဆိုတော့လုံးဝသိတာဟိုကျူးလေးလည်းမနေရမှာလေနားထောင်ပြတာအမြန်လမ်းကနေပြန်လာရင်းနဲ့တချင်းပုံတချင်းပုံဆိုတာနဲ့တချင်းရတော့နားထောင်လိုက်တော့ဩလို့တိုင်းရင်တိုင်းသားအတန်လို့ဆိုပြီးတော့ပြီးတော့ pop တချင်းလေးပေါ့တချင်းလေးကောင်းတယ်ဟုတ်အတန်ရချိုးတယ်ဟော pop တချင်းနဲ့လည်းလိုက်တယ်ပေါ့အတန်ချိုးချိုးပါပဲဟုတ်စကားပြောရတယ်တော့မတူဘူးအဲအမစညောလည်းမသိဘူးတချင်လည်းမသိဘူးတမန်ရိုက်မယ်တချင်လည်းပို့ပေးရိုက်မယ်ဆိုပြီးလာခဲ့လိုက်တာဒီဘွားပဲတကယ်ချင်းရတယ်ဘွားဖြစ်တော့ကျွန်တော်ဒီမှာလာပြီးတော့အားဖြည့်ပေးတာပါတချင်းကလေပို့ဟာခတ်နေတာချူလေးလည်းတောင်းတာလေပို့တယ်ဖွင့်မရဘူးတော်တော်ဖွင့်မရဘူးအဲ့လိုဖြစ်နေတာအဲ့နဲ့လေဒီတချင်းကပေါ့ဒါလိုင်းပေါ်မှာများပေါ့ဒီတိုင်းပဲရိုးရိုးပေါ့နော်ဟိုအော်ရီယိုများရှိလားဆိုရှာတော့လေမတွေ့ဘူးဟုတ်မတွေ့ဘူးအဲ့လိုဖြစ်နေတာအဲ့နဲ့မနေရအဲ့ဒီအမြန်လမ်းကြမှာနားထောင်ရတာအဲ့တော်တော်ကြစ်တိုက်ပြီးတောင်းတာပေါ့နော်မရမခတောင်းတာကိုဘလို့စိတ်ကူးပုံခွန်ရမလဲဆိုပြီးတွေးလိုက်တာဒါမဲ့ဒီရောက်တော့လဲဇက်ကမသိဘူးဒီရောက်မှသိတော့ဇက်ကဇက်ကအမျိုးတွေနည်းနည်းပြန်ပြောင်းလိုက်တာရှိမှာပြန်ပြောင်းမယ်လို့ပြောတာဘာမှဆက်ပြောလို့ရတယ်ဒါမဲ့ဇက်ကအဲ့လိုဇက်လက်ပြန်ချိန်လိုက်တာရှိရောအားကြမို့ဇက်လက်မသိဘူးတဲ့အဲ့ဒါပြောတာအမှန်ဖြစ်တော့မှာပဲဟုတ်ကျွန်တော်တို့ဒီကိုရောအင်ဂျင်နီယာဆိုတော့ဟိုစားပေါ့ကိုတို့ဆိုတော့ဒီတထေးကြီးပါတထေးနေရာလေးပါလာဟုတ်ကဲ့ပါဗျာအာဖြစ်ရမှာတစ်ချက်လုံးမဟုတ်ပါဘူးဒီຢာကတော့ဟိုအဓိကတော့တေးရဲ့စိတ်ကူးလေးပေါ့တေးရဲ့စိတ်ကူးလေးကသူဖိနေဖြစ်တဲ့ချိန်မှာသူဖန်တီးထားပေးတဲ့ဟာလေးပေါ့ဟုတ်ကဲ့ပါဗျာဟမ်ပေါင်းသွားတာလွမ်းဒီမှာလွမ်းတာဒီမှာဒီမှာလွမ်းတာဒီမှာပေါင်းသွားတာမင်းသားကိုကိုကလည်းမင်းသားကိုမြေကကောက်ကောက်ပါအောင်လိုက်သွားတာပြန်ကုန်မလားတော့အဓိကအဲ့ဒါပဲဇက်ကအဲ့ဒါပဲညှော်လင်းထားပါတယ်ဗျအများကြီးညှော်လင်းအများကြီးညှော်လင်းထားပါတယ်ဘာလို့ဟိုချူလေးတို့ဆိုတာလေတကယ်ကိုလက်ရှိမှာเนาะဟိုတကယ်ကို popular ဖြစ်နေတာလေနောက်တော့ဟို follower တွေရောဟိုပရိသတ်တွေလည်းအများများတယ်လေเนาะဘာဒီတွဲဟိုဒီနေ့ရက်ခွဲမှာဆိုလဲအများကြီးတွဲခေါ်ပေးပါတယ်ကျွန်တော်တို့ကတော့ဟိုဒါ story ရိုက်တာ first time ဆိုတော့တော်တော်ဟိုကိုမလုပ်နိုင်ပါလေဆိုလဲဒါအဆိုးကြီးနေမှာเนาะအဓိကအားနာပါဗောတကယ်ဝါရင်တယောက်ဆောင်နေနဲ့ဟိုတွဲရတဲ့အချိန်မှာကကြတော့လေ
အများကြီးတွဲခေါ်ပြီးကြပါလေဗျကျေးဇူးတက်တင်ပါတယ်အာဟုတ်တယ်ဟိုပါဗောဟိုဒီကျွန်တော်တို့ចောင်းတာစိတ်ចောင်းတာဘောဘောလောက်ကလေးကတစ်ချိန်နေလောက်ခဲ့တယ်ချိန်နေလောက်ခဲ့ပြီးတော့ဟိုဒီလိုပဲဗောဟိုចောင်းတက်နေနေပဲလက်ကတော့တက်နေနေပဲဟိုပါဟိုပါစီလေးထွက်သွားတာဗောအာကိုရီးယားတွားလိုက်တယ်ပြန်လာတော့လည်းလုံမယ်ဆိုပြီးတော့ဟိုပါဗောဖြစ်ချင်တာဖြစ်ဖြစ်တင်တာဗောနော်အဲ့တော့ဟိုစီးပွားရေးဖက်ကူပဲဟိုဥတီလိုက်တော့အဓိကစီးပွားရေးကိုလုံဖြစ်သွားတာဗောအဒီချိန်လေးဟောက်ဟောက်ဟောက်ဟုတ်ကဲ့ပါဗျအဲဒီချိန်မှာကြာခဏလောက်အာဒီဖက်လေးအချိန်လေးပေးလိုက်ဦးမယ်ဆိုပြီးတော့ဟိုလှုပ်ကြည့်လိုက်တာပါခင်ဗျအာဟိုပါဘောအခုဟိုကျွန်တော်တို့တင်ပေးဟာကလေးကပြေးတန်တာတော့နောက်တော့မယ်လောလာအဲဒါဒီရှိမယ်တော့ပြီးတော့ဆောင်းတော့အကုန်လုံးကိုတော့ဟိုဟိုကျွန်တော်စပါတင်မယ်ပေါ့နော် YouTube တေရောပေါ့ကိုပိုင်းအကောင့်လေးမှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်အဲကျွန်တော်ဟိုပါဘောအဲ့ဘန်ကူလောက်ကြည့်တော့ကိုရဲ့ email လေးပေါ့နော်အဲ့လိုမျိုးပြီးတော့ရအောင်စူးစမ်းပါခင်ဗျဟုတ်ကဲ့ပါအခုကတော့နှစ်ပုတ်လုံးပြီးသွားတဲ့ခါကျတော့အတော်အောင်ချွနေပါပဲဗျ။ဟုတ်။ဟိုပါဘောနော်ပြောရရင်တော့အမှုပညာကိုယူတွတ်တဲ့လူတွေချင်းချင်းတွေ့ရတာတော့အရင်အဆင်ပြေရဲ့အရင်ကြိုက်တယ်။ဟိုဘယ်အချိန်မှာပဲလှုပ်လို့ဘယ်ဘယ်လိုပုံစံမျိုးနဲ့ပဲလှုပ်လို့ဒီအမှုပညာလေးယူမှရတာ။ပြီးဒဏ်ခံနိုင်ရမယ်။ဒဏ်ခံနိုင်ရမယ်ဆိုတာလေဟိုတိုက်ခိုက်တန်းကြာရှုံးခြင်းတန်းစောင့်ဆိုင်ခြင်းတန်းအောင်မြင်မှုတန်းအကုန်လုံးကိုခံနိုင်မှအဲဒီလမ်းကြောင်းတစ်ခုပေါ်မှာအချိန်အကြာကြီးရပ်တည်နိုင်တာပေါ့နော်အဲ့လိုမျိုးဆိုရယူတည်တဲ့သူချင်းတွေ့ရအရင်ပြောပါတယ်ခင်ဗျအများကြီးအောင်မြင်ပါစေလို့ဟုတ်အများကြီးအောင်မြင်ပါစေလို့ပြောပါစေအကျွန်တော်ဒီနေ့တော့ဟိုကျွန်တော်ပထမထိတ်ဆုံးတစ်ပုတ်ပေါ့ထိတ်ဆုံးတစ်ပုတ်ဟိုတင်ဖို့ရှိတယ်ညာဟိုလောက်မှာ9:00နဲ့10:00ကြာမှတင်ဖို့လုပ်ထားပါတယ်ဗျဘတ်တော့အဲ့ဒီချင်းနာမည်တွေကတော့ရှိနေပြီပါဟုတ်ကဲ့ပါဗျဟုတ်ပါအဲ့စင်ပြေခနာဖို့ရာရာလာပါဖို့มีชื่อมามามายะกาโอเคๆนี่ด้วยมาตะบงนี่တော့ဒီနေ့တွေ့မဲ့တပုံးတွေတော့တလားလောက်ချဖို့လုပ်ထားပါတယ်ဗျ။ဒီဇောင်းနိုင်လောက်ပေါ့။ဟုတ်ကဲ့ပါဗျာ။ဒီဇောင်းနိုင်မှာထားခဲ့ခံရတော့မယ်။အကောင်းဆုံးလည်းစ조사ထားတယ်ပေါ့နော်။ပြီးတော့ဟိုအကူနဲ့ကြောက်လည်း story ကလည်းအရင်ကြီးဟို close ပြအောင်တော့သူတို့မရေးထားဘူး။ဘာလို့ဆိုတော့ဟိုအခက်အခဲတွေပါစိုးလို့နေတယ်เนาะ။ဟိုအခုမှစားပြီးတော့ acting လုပ်တာဆိုတော့ညလုံးကြီးတွေ့တော့လေဒါရိုက်တာအကိုတည်းမျက်လုံးဝဲကြည့်ရတယ်အဲ့လိုဆိုတော့ဒါအမှတ်တရပေါ့နော်အဲ့တော့အများကြီးအောင်မြင်ပါစေလူချူးချူးလေးတို့တွေလည်းဝိုင်းပြီးဆက်ပို့ပေးပါမယ်တဲ့ဟုတ်ကဲ့ဟာတကယ်တော့ဒါရိုက်ထွက်လာခဲ့ပေါ့နော်အကိုကိုလည်းအားပေးပါလို့ဟုတ်ကဲ့ကျွန်တော်လည်းအားပေးပါလို့ဟုတ်ကဲ့